မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ကျေးဇူးတော်ကြောင့်မေလ28ရက်နေ့ထိရောက်ရှိလာပါပြီပို့ဆောင်တော်မူသောဖခင်နာမဘုန်းကြီး၍မင်္ဂလာရှိပါစေကျေးဇူးခွန်အားယူသောသူများငြိမ်သက်ခြင်းကောင်းကြီးမင်္ဂလာသက်ရောက်ပါစေဆုတောင်းကြပါစို့ဖခင်ကျေးဇူးတင်ပါတယ်ဒီကနေ့ညနေကျေးဇူးသူများကိုကောင်းချီးပေးပါတယ်နောက်ဘက်တော်ရဲ့နတ်နေခြင်းကိုနားထောင်လျက်သူသမားတရားရဲ့ဖော်ပြသွန်သင်ချက်တို့သည်သခင်ယေရှုခရစ်တော်ဖခင်နှင့်သရှင်သောဝိညာဉ်တော်ဖခင်ရဲ့ဥဆောင်မှုအောက်မှာနားလည်နိုင်သောညာမျက်စိအလင်းဖွင့်ပြတော်မူပါကျော်ပြောတာထက်ကိုယ်တော်ပြောခြင်းသာဖြစ်စေပါသခင်ရှုနာမအဖြစ်ဆုတောင်းလျက်ဝေငှပါလေဖခင်အာမင်ဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်ရကောက်ဖြင့်အစပြုသောမြို့သီးများကျွန်တော်လည်လာနေပါတယ်အော်ကျမ်းစာထဲမှာသူတို့နာမည်ရှိမှာရကောက်နဲ့စတဲ့မြို့သီးတွေပေါ့နော်ထူးထူးခြားခြားကျမ်းစာတော်လုံးမှာထင်းထင်းရှားရှား6ယောက်ရှိပါတယ်အဲ့ဒီ6ယောက်ကိုကျွန်တော်လေ့လာတာဒီကနေ့ဆို3ယောက်မြောက်ဖြစ်ရောက်ပြီဖြစ်ပါတယ်။နောက်တစ်ပထမဆုံးတစ်ယောက်ကတော့ Rebecca เนาะ Rebecca နဲ့ပတ်သက်ပြီးကျွန်တော်အများကြီးလေ့လာခဲ့ပြီဖြစ်တယ်။နောက်မှနေ့ဒုတိယတစ်ယောက်က Yakela Rachel เนาะ Yakela နဲ့သက်ဆိုင်တာလေကျွန်တော်မနေ့ကအများကြီးနားထောင်ခဲ့ပြီဖြစ်ပါတယ်။ဒီကနေ့နံပါတ်3တတိယတစ်ယောက်ကတော့ Shafi เนาะ Shafi เนาะ Safara เนาะ Safaraအဲ့တော့ရှဖိယေဆိုတဲ့အမျိုးသမီးကဘာလုပ်လဲသူနဲ့ပတ်သက်ပြီးကျွန်တော်ဘာတွေသိသင့်တယ်လဲเนาะဒါကိုကျွန်တော်ဒီကနေ့ညနေမှာလေ့လာဆင်ခြင်ခွန်အားယူမှာဖြစ်ပါတယ်အဲ့တော့သူ့ရဲ့ယောက်ျားကရှဖိယေရဲ့ယောက်ျားကအာနနိဖြစ်တယ်အာနနိနဲ့ရှဖိယေဆိုတာလင်မယားနှစ်ယောက်ဖြစ်တယ်သူတို့ကကျမ်းစာမှာအယံထူးဆန်းတယ်ဗျတရက်သေးနဲ့လင်မယားနှစ်ယောက်လုံးသိသွားတာနိုင်ပိုင်းလေးပဲခြားပြီးသိသွားတာကျမ်းစာမှာတရက်သေးသေသွားတဲ့သူတွေထဲမှာထင်းထင်းရှားရှားမှာသူတို့လင်မယားနှစ်ယောက်ပါတယ်ကျမ်းစာမှာတရက်သေးသေတာလေးတွေနည်းနည်းပြောပြချင်တယ်เนาะဒါဟိုပုပ်ပြီးဘုသူတဖြစ်အောင်ပုပ်ပြီးတင်တိထားတဲ့လို့ထင်လို့ဖော်ပြတာဖြစ်တယ်တရက်သေးသေတဲ့အထဲမှာထင်းထင်းရှားရှားယေဘရဟိအီလီရဲ့သားနှစ်ယောက်တရက်သေးသေတယ်ဟောဖနိနဲ့ဖိနဟလို့ခေါ်ပါတယ်အဲဒါတို့နှစ်ယောက်တရက်သေးသေတယ်နော်သူတို့နေရာစစ်ပွဲမှာတရက်သေးသေးသွားတယ်။နံပါတ်1တရက်သေးသေးသွားတာကရှောလူနဲ့သူ့သား3ယောက်တရက်သေးသေးတယ်။နော်ရှောလူနဲ့သူ့သား3ယောက်တရက်သေးသေးတယ်။ရှောလူမှာထင်ရှားတဲ့သား3ယောက်ရှိတယ်။ယောနသန်အဘိနဒံမေလခိယောအဲ့သား3ယောက်နဲ့ရှောလူကဂီလဘောတောင်မှာတရက်သေးသေးတယ်။ဘာကြောင့်သေလဲဆိုသူသူများကိုမတရားလုပ်ခဲ့တာများတော့သား3ယောက်နဲ့ဖအေနဲ့တရက်သေးသေးရတယ်တော့ကြည်ခွဲစရာကောင်းဒါမတရားလို့လို့ခုနယေဘရဟိအီလီယသား2ယောက်လေတရားထဲသေးတယ်ဆိုတာသူတို့ကဗိမာန်တော်မှာနေပြီးဗိမာန်တော်ရဲ့ပိုင်ရှင်ဘုရားသခင်ကိုမထီလေးစားလို့လို့တခါလေကျွန်တော်တို့သက်တံမှာဒါလေးစင်ကျင်စရာဘုရားပေးတာယူပြီးဘုရားကျွေးတာစားပြီးဘုရားထားတာနေပြီးဘုရားကိုမထီလေးစားလို့ရင်လေဘုရားကဆုံးမတက်တယ်တော်လည်းကနေဖရာရဲ့ကြီးစုတော်ကိုချီးမွမ်းတက်ရတယ်။တောင်တရထဲနဲ့သေးတာထင်ရှားတာဟော့ဖနီနဲ့ဖိနဟဗိမာန်တော်ရဲ့အရှင်ထာဝရဖရာကိုမထီလေးစားလုပ်ပြီးသူ့အဖေယေဘရဟိအီလီကိုမထီလေးစားလုပ်ပြီးလာရောက်ကိုးကွယ်တဲ့သူတွေရဲ့ပူဇော်စကားတွေကိုသူတို့မထီလေးစားလုပ်တဲ့အခါမှာနောက်ဆုံးစစ်ပွဲမှာတရထဲသေးရတယ်။ရှောလူနဲ့သား၃ယောက်မတရားလုပ်တဲ့အဖေမတရားလုပ်တော့သား၃ယောက်နဲ့တရထဲသေးရ။နောက်ကျမ်းစာမှာတရထဲသေးရတဲ့နံပါတ်၃တခုကတော့ယောဘရဲ့သားမီး၁၀ယောက်တရက်သေးသေးသူတို့ကြတော့အပြစ်ရှိလို့လည်းမဟုတ်ဘူးသူတို့ကြောင့်ဖခင်ကဒဏ်ခတ်စီရင်တာလည်းမဟုတ်ဘူးစာဒံကဖခင်သခင်ရှိယောဘနဲ့ပတ်သက်ပြီးဟာယောဘစီးစိမ်နေကြောင့်ကိုးကွယ်နေပါပါလို့ပြောတဲ့အခါဖခင်သခင်ကပြောတယ်ယောဘကိုအသက်မထိနဲ့အရာမင်းကျန်တာအကုန်ထိလို့ရတယ်ဆိုတော့ယောဘစီးစိမ်နေကုန်တယ်သားသမီးပါပါသွားတယ်။ဒါပေမဲ့ယောဘကဒါအပြစ်ကြောင့်သားသမီးဆက်ရောက်သေးတာမဟုတ်ဘူး။သူကပွင့်လင်းပြောရင်တော့ယောဘကစံစာမှာဆောင်းပွဲအကြီးဖြေလိုက်ရတာ။ဆောင်းပွဲဖြေရတာသူက။ယောဂါကြောင့်မဟုတ်ဘူးအပြစ်ကြောင့်မဟုတ်ဘူး။ဖခင်သခင်ကိုယ်တိုင်ကအခွင့်ပေးလိုက်တာ။အော်ဒီရောက်ကြည့်ခြင်းအဖြစ်တချို့သောအရာတွေကဖခင်သခင်အခွင့်ပေးလိုက်တဲ့အရာကိုကျွန်တော်ကနားလည်ရယောဘသားမီးဆယ်ယောက်တရက်ထဲသေးတာဘလို့ချိခွဲစရာကောင်းလဲအဲ့တော့ဒီတော်တော်လေးခံစားရမယ်ယောဘ
တကယ်တော့ခလေးပြစ်လောက်နဲ့မဟုတ်အဖေမင်းပြစ်ကြောင့်လည်းမဟုတ်ဘုရားသခင်ကိုယ်တိုင်အခွင့်ပေးလိုက်တခါလေချုပ်ရာတွေကဘုရားသခင်အခွင့်ပေးလိုက်ပြီမဲ့ဒိဋ္ဌကောင်းတဲ့အရာထပ်ပေးတယ်ဆိုတော့တွေ့ရတော့ဒီသာသမီ၁၀ယောက်ထပ်ပို့ကောင်းတယ်သာသမီ၁၀ယောက်ကိုဘုရားသခင်ထပ်ပေးတယ်ဆိုတော့ကိုတွေ့ရတယ်ဒါတိရထဲသေတဲ့အကြောင်းအရာတွေနောက်နှမလေးတိရထဲသေတာအာဟရဲ့သား9ချိအယောက်80တိရထဲသေကျွန်တော်ဗမင်းတို့ဓာရီပြောပြနေလဲဆိုအခုကျွန်တော်တိလာမယ်ရှဖိရီဆိုတဲ့အမျိုးသမီးနဲ့သူ့ယောက်ျားအာနန္ဒီကတရားထဲသေဘာလို့တရားထဲသေလဲဆိုတာလဲအဓိပ္ပာယ်ရှိတယ်အကြောင်းရင်းရှိတယ်ဒါကိုကျွန်တော်အခုပြေလိလာမှာဖြစ်တယ်ဒါကြောင့်ကျွန်တော်အခုပြောပြသွားတာပါဒါကြောင့်ကျမ်းစာမှာတရားထဲသေတဲ့အုပ်စုတွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်ငါမျိုးပဲပြောမယ်နံပါတ်1တရားထဲပေါ့နော်သေသွားတယ်ညီကိုနှစ်ယောက်ကတော့ဟော့ဖနီနဲ့ဖီနာဟယေဘရိအေလီရဲ့သားနှစ်ယောက်တရားထဲသေနံပါတ်1ကျန်းစာထဲမှာတရားထဲမှာဆုံးမခြင်းခံရပြီးတော့သေဆုံးသွားတယ်အဲ့တော့ဟော့ဖနီနဲ့ဖီနာဟတရားထဲသေတယ်အဖေကိုမထီလေးစားလုပ်တယ်ဗိမာန်တော်ရဲ့ပိုင်ရှင်ထာဝရဘုရားကိုသူတို့ဘာလို့လဲမထီလေးစားလုပ်တော့တရားထဲသေတယ်နံပါတ်1ရှောလူနဲ့သား3ယောက်မထီလေးစားလုပ်ပြီးမတရားလုပ်တော့တရားထဲသေးတယ်။နံပါတ်3ယောဘရဲ့သားသမီး10ယောက်တရားထဲသေးရတယ်။ဒါတော့ဖခင်အခွင့်ပေးလိုက်တယ်။ဒါပေမဲ့ဒီထက်ကောင်းတဲ့သားသမီး10ယောက်ဖခင်ထပ်ပေးတယ်။ဖခင်အခွင့်ပေးလိုက်ရင်စိတ်မပူနဲ့ဖခင်ပူကောင်းတဲ့အရာပေးခြင်းလို့ဖြစ်တယ်။နံပါတ်4ကျန်းစာထဲမှာအာဟရဲ့သား9ချိတ်80တရားထဲသေးရ။ဘာကြောင့်လဲအဖေမတရားလုပ်တဲ့အခါမှာသူတို့သား90ကိုတရက်သေးတတ်မဲ့သူပေါ်လာတယ်တရက်သေးသား9ချိန်သေးရနံပါတ်5တရက်သေးသေးတဲ့လင်မယားနှစ်ယောက်ကအာနန္ဒီနဲ့ရှဖိရတရက်သေးသေးအော်ဒီယောကြည့်ခြင်းအဖြစ်ချမ်းစာထဲမှာဒါတရက်သေးသေးတဲ့အုပ်စုတွေဘာအသေးတရက်သေးသေးတဲ့သူတွေမှာအကြောင်းရင်းတွေရှိတယ်အဲ့လိုပြောလို့သေဆုံးနိုင်ဟာလားဆုံးမတယ်လို့ပြောတာမဟုတ်ဘူးနော်ယောဘသားသမီး10ယောက်ဆိုဘုရားဆုံးမလို့သေတာမှမဟုတ်တာဘုရားအခွင့်ပေးလိုက်တာဒါပေမဲ့ဘုရားသခင်ပူကောင်းတဲ့အရာထပ်ပေးလိုက်တယ်။နှစ်ဆပြီးတဲ့ယောဘ။တိဆုံးခြင်းတိုင်းမှာဆုံးမခြင်းလို့မပြောဘူးနော်။ဘုရားသခင်အချိန်ဆိုအချိန်တယ်။အချိန်တန်လို့ခေါ်သွားတာရှိတယ်။ဒါပေမဲ့တချို့တိဆုံးခြင်းတွေမှာကြတော့ဘုရားသခင်ရဲ့စီရင်ခြင်းဆုံးမခြင်းကြောင့်ကြုံတွေ့ရတယ်ဆိုတာလေ။တွေ့ရတယ်။ဥပမာရှောလူနဲ့သားသုံးယောက်ဆိုဘုရားစီရင်လိုက်တာဆုံးမလိုက်တာ။ဒါကြောင့်တရားထဲသေးတယ်။အဖေနဲ့သားသုံးယောက်တရားထဲသေးတယ်။အခုလေအာနန္ဒီနဲ့ရှဖိရဘုရားဆုံးမလာတရားထဲသေးတယ်။ကဲဘာကြောင့်တို့တရားထဲသေးတာလဲเนาะကဲဒါလေးကိုကျွန်တော်လေ့လာကြည့်မယ်ရှဖိရီနဲ့ပတ်သက်ပြီးတော့အချက်၃ချက်ကျော်ပြောပြမယ်နံပါတ်1ပထမချက်ကအာနန္ဒီရဲ့မယားဖြစ်တယ်သူကအာနန္ဒီဆိုရဲယောက်ျားရဲ့ဇနီးတယ်ဖြစ်တယ်ပေါင်းပြီးလေအော်ဒီလင်မယားကဒီယောက်ကြည့်ကြပြသူလင်မယားမှာဥစ္စာတစ်စုံတစ်ခုရှိတယ်ကျွန်တော်ကဘာဥစ္စာလဲတော့မပြောဘူးမြေကြီးလို့ခမန္နာသူရဲ့မြေကြီးလို့ဖြစ်တယ်သူတို့မြေကြီးရောင်းပြီးရတဲ့အရာကိုသူတို့ပတ်စံပါပဲသူတို့ဘာလုပ်လဲဆိုတော့တဖို့ထိမ်ဝတ်ထားပြီးကြံတဲ့တဖို့ပဲလာပို့လိုက်ပြောချင်တာကငွေကြီးကိုတတ်မှတ်မှုများသူပတ်စံပါပဲသူတို့ပတ်စံကိုတမန်တော်တွေကိုပြေးလိုက်ရမှာသူတို့စိုးရင်ပြီးတတ်မှတ်တဲ့စိတ်ကနောက်ဆုံးသူတို့လင်မယားနှစ်ယောက်လုံးသေတော့ဒါသူတို့လင်မယားနှစ်ယောက်ကလည်းဥစ္စာတစုံတစ်ခုရောင်းပြီးတဖို့ထိန်ချံပြီးမှကြံတဲ့အရာကိုပေတရုကိုသွားပေးတဲ့အခါလိန်ပြီးသွားပေးလိုက်တယ်လို့ဖြစ်လို့လင်မယားနှစ်ယောက်လုံးတရားထဲသေရတာ။ဒါအောင်အာနန္ဒီသည်ရှဖိရေရဲ့ခင်မွန်းဖြစ်တယ်လို့ရှဖိရေသည်အာနန္ဒီရဲ့မယားဖြစ်တယ်။ကြည့်ပြီနံပါတ်1ဒုတိယချက်ကတော့မိမိခင်မွန်းနဲ့သူဥစ္စာရောင်းသောရငွေဤတဖို့ကိုထိန်ဝတ်ခဲ့သူ။သူယောက်ျားနဲ့သူတစုံတစ်ခုလို့ကျမ်းစာပြောပြမိမြေကြီးလို့ခမန်းတယ်။သူတို့ရောင်းပြီးတော့တဲ့ကျမ်းစာဘလူကြီးလဲကဲဖတ်မယ်ထို့သူသည်မိမိခင်မောင်းတဲ့သဘောတူလေးကအဖိုးတဖို့ကိုထိန်ဝတ်သဖြင့်တဖို့ကိုသာယူဆောင်ခဲ့၍တမန်တော်ဤခြေရင်း၌တမန်တော်တို့ဤခြေရင်း၌ထားလေ၏တကယ်တော့ဒီလင်မယားနှစ်ယောက်ကဒီပိုင်ဆိုင်တာသူတို့ဥစ္စာပါပဲသူတို့ရဲ့မြေကြီးဒါမှမဟုတ်လေသူတို့ရဲ့ဒဇုံတစ်ခုဆိုတော့ပစ္စည်းတစ်ခုခုပေါ့ရောင်းပြီးတော့လာပေးတဲ့အရာသူတို့နဲ့ပဲဆိုင်တာပါဒါရှိတဲ့အရာအကုန်လုံးတမန်တော်တွေဒါအကုန်လုံးပဲပြောပြီးအကုန်လုံးပေးလိုက်လေရတာပဲတမန်တော်တွေကလည်းသူတို့ပြန်စီစဉ်ပေးမှာပဲဒါပေမဲ့သူတို့စိတ်ထဲမှာသူတို့မရတော့မှစိုးရိမ်အရင်တော့ကလည်းဒီကနဦးသင်းတော်တွေကဘယ်လိုမျိုးကျင့်သုံးလဲဆိုတော့
လူတိုင်းကညီလူမျှတို့သွားကျင့်သုံးတာဟိုမှာနားလေအောင်ပြောရင်เนาะအဲ့ခေတ်ကတော့ TV တွေကားတွေမရှိဘူးပေါ့ဟိုမှာအိမ်တွေမှာ TV တစ်လုံးရှိရင် TV တစ်လုံးပဲနှလုံးရှိရင်အဲ့ပိုတဲ့တစ်လုံးနောက်တည်းရုံပေးလိုက်ကားနှစီရှိရင်တစီကိုသူများပေးလိုက်တစီပဲရှိရမှာအလုံးတစီပဲ TV တစ်လုံးပဲရေကြေးတာတစ်ခုပဲအေးအဲ့လိုမျိုးသွားအားလုံးက same same ပဲအဲ့လိုသွားအာနနီတို့စဖီတွေတို့လက်ထက်တော့အဲ့လိုသွားပို့မရှိအောင်သူတို့ကပို့ပြီးမရှိနေအောင်ဒါအရင်တော့ကဒါကနူးသင်းတော်မှာအဲ့လိုသူတို့ကဒါတမနော်ဒီလက်ထက်ကသူတို့အဲ့လိုကျင့်သုံးတာဘာကြောင့်လဲဆိုတော့အသီးသီးရရှိတဲ့ကောင်းကြီးကိုလာပေးပြီးအားလုံးကဘာဖြစ်လဲညီလူမျှတို့ပဲညီလူမျှတို့ပဲကျန်တာဘယ်တော့ရေးလဲဆိုတော့ဒီကနူးသင်းတော်တွေလက်ထက်မှာဟာတမနော်တွေလက်ထက်မှာစင်းရင်တော်သူတယောက်တောင်မရှိဘူးလေအဲ့လိုတော့ရေးတယ်ကျောင်းကျမ်းပိုက်ဖတ်ပြတမန်တော်တို့ခန်းကြီး4အငယ်34မှာထိုသူတို့သည်စင်းရင်ထိုသူတို့တွင်စင်းရင်သောသူတယောက်မှမရှိအကြောင်းမူကားအိမ်မြေကွက်ပိုင်သောသူရှိသမျှတို့သည်ရောင်းပြီးလင်ရသောအဖို့ကိုယူဆောင်ခဲ့၍တမန်တော်တို့ခြေရင်၌ထားကြသဖြင့်လူများစင်းရင်သည့်တိုင်သီးသီးတို့အားဝေငှပေးကမ်းကြ၏ရတာအားလုံးသူတို့ကညီလူမျှတို့ပဲတမန်တော်တွေကလည်းညီလူမျှတို့ပဲခွဲပြီးတော့စင်းရင်သားတော်မရှိသလောက်ဖြစ်သွားတယ်အလုံးတစ်ချက်ရှိလူတိုင်းမှာတစ်ချက်အလုံးမှာစံတအိတ်ရှိလူတိုင်းမှာတအိတ်အဲလိုမျိုးဒါတမန်တော်တွေလက်ထက်ကအဲလိုမျိုးသူတို့လှုပ်ဆောင်ခဲ့တာအဲသူတို့လက်များစိတ်ထဲမှာလဲဟာငါတို့အဲလိုမျိုးပစ္စည်းဥစ္စာသွားပေးလိုက်ပတ်စံအကုန်ပေးလိုက်ငါတို့မှာရှိတာအကုန်ယူပြီးတော့အသူများအောင်ပေးလိုက်မှာသူတို့ရန်စိုးရည်လားသူတို့ပဲလိုချင်တာဒီကနေ့လောကမှာတခါတည်းမှာအဲ့ဒီတတ်မှတ်ခြင်းတွေကလူဆွဲချတာအခုလေကြည်လင်မယားနေအောင်သူတို့ပတ်စံမယ်ဟောဘာဖြစ်လဲအကုန်လုံးပေးလိုက်တော့လေတမန်တော်တွေရဲ့စီစဉ်ပေးမှာပေါ့ဒါပေမဲ့သူတို့စိတ်ထဲမှာသူများကိုပေးလိုက်မှာသူတို့စိုးရိမ်သူတို့မရတော့မှာစိုးရိမ်ဖြတ်တဲ့သူတို့ပေးထားတာပဲပေးမှာပေါ့တခါကြီးကျွန်တော်တို့သက်တမ်းမှာဟာကျွန်တော်မရတော့မှာမဖြစ်တော့မှာမရှိတော့မှာရှိတာတွေအကုန်သွားမှာတခါကြီးရန်စိုးရိမ်တတ်တယ်ဒါကြတော့အဲ့ဓာတွေကလောကရဲ့တွေးခေါ်တွေမိတ်ဆွေလောကသားတွေကအကုန်သွားမှာရန်စိုးရိမ်တတ်တယ်မရတော့မှစိုးရင်တက်တယ်ကောင်းငင်မုံရှင်ဖရာသခင်ကဟလာကျွန်တော်ဘာပြောလဲသခင်ယေရှုခရစ်တော်ဘာပြောလဲစာငတ်တကောင်တော့အငတ်မထားဘူးတဲ့ပြောပြီးသားတော့ကျွန်တော်တကယ်လေးငတ်မာတို့ဟလာဒုက္ခရောက်သွားမာတို့အယံစိုးရင်မှုမလွန်ကဲအောင်ဖရာပြောပြီးသားငါချွေးမယ်တဲ့ဒီမှာလေဒီလင်မယားနဲ့ကငတ်သွားမာကုန်သွားမာသူရဲ့ဥစ္စာပျောက်သွားမှာအကျန်းဆိုးရင်ဒါဆိုးရင်ဒါလွန်ပြီးအသက်ပါထွက်သွားတာဒါလောကမှာမှတ်ထားပါအဆိုးရင်ဒါလွန်ရင်အသက်ပါပါတတ်တယ်ဆိုတာအဟောစရာဆိုးရင်ဒါလွန်တော့လိန်နဲ့ဆင်းပြီးတော့လိန်နဲ့ဆင်းအသက်ပါပါဘူးဘုသူသွားလိန်လားပေတုသွားလိန်ဒါဆိုရင်လေမြန်နေရောက်ကအဲ့တဖို့ထိန်ထားပြီးဂျန်နဲ့အဖို့ပဲယူလာပြီးဘုသူရှိမှသွားပေးလဲပေတုရဲ့ခြေရဲ့မှာသွားပေးတယ်အော်ဒီယိုကြည့်ကြမယ်နမနဲ့ဒုတိယချက်သည်မိမိခင်မုန်းတဲ့သူဥစ္စာရောက်ပြီးရငွေကိုတဖို့ကိုထိန်ဖို့ခက်တော်ထိန်ဝပ်ပြီးသွားပြီးတော့အာနနိယရင်သွားပြီးတာဟောပေတုကမေးတယ်မင်းတို့ရောင်းတဲ့ပစ္စံကုန်မဲလားတဲ့ဟာကုန်မဲတဲ့ဟာမင်းကဘုရားကိုလည်းလိန်နေငါ့ကိုလည်းလိန်နေတဲ့မင်းကဘုရားစီရင်မဲဆိုဘုံဆိုပြက်လဲပြီးသေးတယ်သေပြီးသူ့ကိုသွားစကြိုတဲ့အချိန်မှာပဲနောက်အခုသူ့မိန်းမရှဖိရရောက်လာပေတုရှင်ကဲရောက်လာတဲ့အခါကဲဓမ္မသုံးတတိယချက်ကိုကြည့်မယ်ဘုရားသခင်နဲ့ဖျားလူကိုခင်မုန်းတဲ့သူပေါင်းလိန်လေ၍သိဆုံးခဲ့သူသူကြကုနာတဖို့ယူသွားပြီးပေးလိုက်ပြီးလဲသေးတော့သူကမကြောက်မကြောက်ပဲနောက်3နိုင်လောက်ကြာတဲ့ချိန်သူရောက်လာတော့ပေတုကပြောတယ်နင်းအောင်ကြကုနာတော့လာပြီးဒီမှာပတ်စံလာပြီးသွားတယ်တဲ့မင်းတို့ရောင်းရတဲ့ငွေအကုန်ပဲလာတဲ့ဆိုတော့ရှဖိရကဘာပြောလဲအကုန်ပဲတဲ့အဲ့ချိန်မှာပဲပေတုကဘာပြောလဲတမန်တော်သူခန်းကြီးငါငွေ9က71ကဲကျွန်တော်ဖတ်ကြည့်မယ်နော်ထို့နောက်3နိုင်ခန့်ကြာလေသူကြီးခင်မွန်ဖြစ်ခဲ့သောအမှုရာကိုမသိပဲဝင်လာ၏ဒါရှဖိရကဝင်လာပေတုကလည်းအိမ်မြလောက်နဲ့မြေကိုရောင်းတယ်လို့အဲ့တော့ဒီအောင်ကြည့်ဒီကျမ်းပိုက်ကိုကြည့်ကြရင်ဖြင့်မြေကြီးရောင်းရငွေငါအာပြောလို့ဟုမေးလင်ထိုမိမကဟုတ်ပါကြီးအိမ်မြလောက်ပြီးရောင်းပါသည်ဟုဆိုပေတုကလည်းထပ်ပြားကြီးဝိညာဉ်တော်ကိုစုံစမ်းမိဟုသဘောတူလျက်အဘဲကြောင့်ကြံစီကြသည်ချစ်ရှုလောသည်ခင်မွန်းကိုတကြိုသောသူတို့၏ခြေသည်တကားနာမှရှိသည်ဖြစ်၍သင်ကိုလည်းဆောင်းသွားလေဟိမုံမိဟုဆိုသောခဏချင်းတွင်ထိုမိမသည်ပေတု၏ခြေရင်း၌လဲသည်လူလင်တို့ဒီလဲဝင်၍ထုံမင်းမသေးသည်ကိုတွေ့လင်ဆောင်းသွား၍သူ၏ခင်မောနာမှကြိုကြ၏အဲ့တော့ကျမ်းစာထဲမှာဖျားလူနဲ့ဖျားကိုလိန်ပြီးတရက်ထဲလဲသေးတာနာမည်ကြီးတဲ့လင်မယားအာနနိနဲ့ရှဖိ
လူဆိုတာတော့သိရမှာပါပဲဒါပေမဲ့လိမ်ပြီးလဲသေးတယ်ဆိုတော့မကြားကြားမကောင်းဘူးပေါ့ကြားမကောင်းကျဲဆိုမှာလိမ်နေသူတွေရှိတယ်ဗျမယာကုတ်လိမ်နေအဖေကိုလိမ်နေဟာလားအကိုကိုလိမ်နေဦးလေးကိုလိမ်နေဒါပေမဲ့သူစိုက်တဲ့အတိုင်းပြန်ရိတ်ရတယ်သူသားတွေကသူ့ကိုပြန်လိမ်နေနောက်ပိုင်းသူမလိမ်ရတော့ကောင်းကင်မှာနဲ့နှစ်ပန်းလုံးပြီးသူမလိမ်ရတော့နောက်ကျဲဆိုမှာအာခန်ဆိုတဲ့လူလိမ်နေရည်ဒီခေါမျိုးတွေကပစ္စည်းမယူနဲ့လို့သေချာပြောထားတာအဲ့ဒါလိမ်ပြီးသွားဖွက်ထားတာနောက်ဆုံးသူရောသူ့မိန်းမရောသူ့မိသားစုတစုလုံးပါဖြစ်လေခဲနဲ့ပေါက်သက်ခံအလိန်တို့အသက်ခံနောက်ဘုရားသခင်လိန်အောင်မကြိုက်ဘူးဆိုတော့တွေ့ဘုရားသခင်ဖြောက်မှတ်တယ်ဗျာတသစ္စာတရားကိုကြိုက်နောက်ကျတော့လိန်နဲ့နောက်အမျိုးသမီးတယောက်ယောသက်ရဲ့အလုရှင်ပေါတိဖာရဲ့မိန်းမယောသကသူဘာမှလုပ်တာမဟုတ်အဲ့တော့သူကပြောလေဟာမတရားလုပ်ပါလေဆိုပြီးလိန်ပြီးတိုင်နေတိုင်ယောသထောင်ကြသွားတယ်ဒါပေမဲ့ယောသကထောင်ထဲမှာလည်းဘုရားသခင်ကသူ့ကိုအောင်မြင်ခြင်းခွင့်ပေးပေါ့သူနဲ့တူဘုရားရှိခိုးသူပြုသမျှအောင်မြင်တယ်တဲ့ပိုတိဘာသူ့ယောက်ျားဟာလားအမတ်ကနေတဖြည်းဖြည်းဘယင်ဖြစ်ရမှာအမတ်ကနေဘယင်မဖြစ်ပဲကြသွားပြီဟိုထောင်ထဲမှာနေတဲ့ယောသကနေတိုင်ဘယင်ကသွားဖြစ်တယ်ဘာလို့ဖြောင်းမှတ်တဲ့ယောသဘက်ကဘုရားပြန်ရက်တည်တော်ဒီရောက်ကြည့်ကြမယ်ဘုရားသခင်ကဒီလိန်လည်ခြင်းကိုမကြိုက်ဘူးဆိုတော့တွေ့ရအထူးသဖြင့်ဒီငွေချေးနဲ့ပတ်သက်ပြီးကြဆုံးတော်ဘုရားသခင်ကမလူလားဘူးဆိုတော့တွေ့ရဒါအောင်အရေးကြီးတာလေးပြောပြခြင်းချက်သာတော်လုံးမှာယုံကြည်ခြင်းနဲ့ဆိုင်တဲ့ဖော်ပြခြင်း215ချိန်ရှိပြောခြင်းတာယုံကြည်ခြင်းနဲ့ဆိုင်တဲ့ကျမ်းပိုင်215ပိုက်ရှိကဲတင်ခြင်းနဲ့ဆိုင်တဲ့ကျမ်းပိုင်218ပိုက်ရှိယုံကြည်ခြင်း215ပိုက်ကေတင်ခြင်းနဲ့ဆိုင်တာ218ပိုက်ဒါပေမဲ့ငွေကြီးနဲ့ဆိုင်တဲ့ကျမ်းပိုက်က2084ပိုက်ရှိပြန်ပြောမယ်ငွေကြီးနဲ့ဆိုင်တဲ့ကျမ်းပိုက်2084ပိုက်ရှိငွေကိုတိတ်တမတ်လွှင့်ရင်ဘုရားသခင်ကမကြိုက်တော့ဘူးဆိုတော့တွေ့ရဒါကြောင့်ပြောရတဲ့စကားမဟုတ်ဘူးတမန်ကျမ်းစာပြောရတဲ့စကားလူတယောက်ကတခုဆိုငွေဦးပဲသိတတ်မှန်အဲ့ဒီလူကြဆင်းတော့ပဲငွေမရှိတယ်ရတယ်မိတ်ဆွေဖျားရှင်တော့သူပြန်ဖြစ်တယ်အဲ့လိုပြောလို့ဟာလောကစကားနဲ့တော့ဒါစန့်ကျင်မဖြစ်သွားကြီးလောကကြီးကငွေရှိမှကုန်ဖြစ်တယ်လို့ပြောတာနှုတ်ကတော့အဲ့လိုမဟုတ်ဖျားရှိမှကုန်ဖြစ်တာကိုရတယ်တော့ဝိညာဉ်လူနဲ့ဇာတိလူကကိုရတယ်ဝိညာဉ်သဘောကိုဇာတိလူကနားမလည်နိုင်အခုနဟာလီပြန်ပြောမယ်။ယုံကြည်ခြင်းနဲ့ဆိုင်တဲ့ကျမ်းပိုက်ကျမ်းစာတော်လုံးမှာ215ပိုက်ရှိ။ကယ်တင်ခြင်းနဲ့ဆိုင်တာ218ပိုက်ရှိ။ငွေကြေးနဲ့ဆိုင်တဲ့ကျမ်းပိုက်2084ပိုက်ရှိ။တောင်တယောက်ကြည့်ကြပြန်ဒီငွေကြေးနဲ့ပတ်သက်တာကိုဖခင်ကအယံတတိထားစီတယ်။ပြောချင်တာကတတ်မှတ်ခြင်းဖခင်မကြိုက်။အခုကြည့်အာနန္ဒိနဲ့ရှဖိရေလေမယားနေအောင်သူတို့ရောင်းရတဲ့မြေကြီးရဲ့ပတ်ဆောင်အကုန်ပေးပါလားမဟုတ်တပွက်ကိုယူတာတဖို့ယူပြီးတဖို့ပဲပေးလိုက်တော့နေရင်ထိုင်ရင်ပတ်ဆံလဲရတဲ့နေမှာနေရင်ထိုင်ရင်အသက်ထွက်တယ်ပြောကြတာမဆန်စားဘူးတကယ်လို့ဝမ်းနေစရာကောင်းတာတောင်းလူပါလေတောင်းတချို့တွေကပြောတယ်ဟာလားမထိုက်ရင်မဆန်စားရဘူးဆိုတော့နော်တချို့ဟာဟာလားအမွေတွေဘာလို့အရန်လိုချင်တယ်ဒါပေမဲ့အမွေရတဲ့နေမှာသူအသက်မရှိတော့သေသွားပြီမဆန်စားရအောင်တောင်းလူပါတဲ့ဖခင်အခွင့်ပေးမှာပါဗျာဆန်စားရတာအလုံးကဖခင်လက်ထဲမှာပဲရှိတာတောင်းတချို့ဟာလားဟာအိမ်ကြီးခန်းခန်းနာနာဆောက်အိမ်ပြီးသွားမှမရှိတော့သေသွားပြီအိမ်မှာမနေလိုက်ရအောင်ဟာတချို့အမွေကြီးကြေးရသွားအမွေရတဲ့နေ့မှာသေသွားအသက်ထွက်ပေါ့မဆန်စားရအောင်အခုတည်းကမှကြီးပတ်စံရတဲ့နေ့အသက်ထွက်ပေါ့သူရဲ့တတ်မှတ်ခြင်းနဲ့သူခံတော့ဒီနေ့ဘုရားသခင်ကတတ်မှတ်ခြင်းကိုလုံးဝမကြိုက်ဘူးဆိုတော့တွေ့ရတယ်ဒီနေ့ချက်သွန်းကြည့်ကိုမောင်ကကျွန်တော်ကလောကကြီးမှာဟုတ်တယ်လောကရာလိုပါတယ်သင်ငွေလိုတယ်သင်အိမ်လိုတယ်အလုပ်လိုတယ်စားစရာလိုတယ်ဒါတွေအလုံးဘုရားသိတယ်မိတ်ဆွေဘုရားသခင်သိတယ်ပြီးမှထပ်ပြီးအောင်မှာအဲ့ဒါခုရှိတယ်လိုအပ်တာကိုဘုရားပေးတာလိုချင်တာကိုပေးတယ်ဘုရားမဟုတ်ဘူးဒါကြိကြောင်လူကျင်တဲ့စိတ်နဲ့အယံတတ်မှတ်သွားရင်အဲ့ဒါကြဆင်းခြင်းဖြစ်တာ။တော်နေနေကျွန်တော်အဲ့ဒါအထူးသတိထား
အသက်ရှင်မှုအစာလိုတယ်မိတ်ဆွေဒါပေမဲ့အစာတွတ်တော့အသက်ရှင်သောသူမဖြစ်ရတချို့မူလင်းအောင်ဘာသာအမလဲဘာသာအမလဲဘာသာအမလဲတနေ့လုံးဘာသာအမလဲဘာသာအဲ့ဒါအစာတွတ်အသက်ရှင်တဲ့သူဖြစ်သွားရောအသက်ရှင်မှုအလုတ်လောက်ရတယ်ဒါပေမဲ့အလုတ်တော့အသက်ရှင်သောသူတော့မဖြစ်ရဘူးအသက်ရှင်မှုငွေလိုပါတယ်ဒါပေမဲ့ငွေတော့အသက်ရှင်သောသူတော့မဖြစ်ရဘူးမိတ်ဆွေဖះနာမှာပုံချပါစေဒါကြောပြောရစကားမဟုတ်တမန်ကျမ်းစာအသင်ကိုပြောတာတောင်းဒီနေ့ကျမ်းစာထဲမှာငွေနဲ့ကြဆင်းသွားတဲ့သူ9ယောက်ကျော်တော်တော်လေးပြောမယ်နံပါတ်1ယူရရှက်ကယုတ်သခင်ရှုငွေကျ30နဲ့ရောင်းပြီးကြဆင်းသွားတာနံပါတ်2ဂီဟာစီနေမန်ပစ္စည်းကိုယူပြီးတတ်မှတ်ပြီးကြဆင်းသွားတာနှူသွားတယ်နံပါတ်3လောတာမိန်းမအနောက်ကိုလှည့်ကြည့်ပြီးတတ်မှတ်ပြီးသူအိမ်သူခြံသူမြေသူနေရာဆိုတတ်မှတ်လှည့်ကြည့်တာစားတိုင်ဖြစ်သွားတယ်ကြဆင်းသွားတယ်နံပါတ်3လောတာမိန်းမနံပါတ်4အာခန်ယေရီခေါမျိုးရဲ့ပစ္စည်းကိုမယူနဲ့သေချာပြောထားတာသေချာပြောထားတာသေချာသွားယူလိုက်သူရောသူမိန်းမရောသူသားမျိုးအကုန်ခဲနဲ့ပေါက်သွားခံနံပါတ်5အာဟမ်မင်းနဲ့ယေဇဗေလငွေကိုတိတ်တတ်မှတ်နာဘုတ်ရဲ့ဇဗေဦးရောမတရားသိမ့်ပိုက်အာဟမရည်ရွယ်ပဲပြစ်တဲ့မြားမှတ်ပြီးသိတယ်သူမိမသုံးတအမြင့်ဘဝပြုတ်ကျသူများတွန်းချပြီးသိတယ်အောက်မှာခွေးစားတယ်အဲ့ဒါတမချင်းကြောင့်ကြဆင်းတဲ့အုပ်စုတွေတော့ဒီနေ့ကျွန်တော်လေ့လာတဲ့ရှဖိရေရဲ့အသက်တာကတိလားနဲ့ပြည်စုံတဲ့မျိုးသမီးတွေမှာမပါတော့ဘူးဒါဆိုတတ်မှတ်သွားတယ်တော်ချမ်းသာပြောတယ်သီလနဲ့ပြည့်စုံသောမျိုးမီးဆိုတာတတ်မှတ်ခြင်းလေရှောင်ရှားရတယ်ရောင်ရဲတင်းတိမ်ခြင်းရှိရတယ်တိတ်တတ်မှတ်သွားရင်ဘုရားသခင်မကြိုက်တော့တတ်မှတ်ခြင်းဟာစာရန်ကိုလာဖို့ခေါ်ဖိတ်တာနဲ့အတူတူပဲပြန်ပြောမယ်တတ်မှတ်ခြင်းဟာစာရန်ကိုလာပါလို့ welcome လုပ်တာနဲ့အတူတူပဲစာရန်အိမ်မှာကောင်းကောင်းမွေတော့တာအသက်ပါပါသွားပြီးရောတောင်းဒီနေ့ရှဖိရရဲ့အသက်တာတတ်မှတ်ခြင်းကြောင့်ဆုံးရှုံးသွားတယ်တောင်းဒီနေ့ကျွန်တော်ရဲ့အသက်တာမှာရှဖိရဲ့အသက်တာကဲသို့မဖြစ်မီဘူးအပီးခြင်းနဲ့မိတ်ဆွေတောင်းအွန်လိုင်းကနေကြည့်ရှုနေတဲ့954ယောက်သောချက်တော်ညီကိုပေါ့မများအသက်တာမှာဒီနေ့အနှစ်ချုပ်ဆင်ခြင်စရာကလောကမှာအသက်ရှင်ဖို့ငွေလိုပါတယ်မိတ်ဆွေဒါပေမဲ့ငွေတွက်တော့အသက်မရှင်မိပါစေနဲ့အသက်ရှင်ဖို့စားစရာလိုပါတယ်ဒါပေမဲ့စားစရာတွက်တော့အသက်မရှင်မိစေနဲ့အသက်ရှင်ဖို့အလုပ်လုပ်ရပါတယ်ဒါပေမဲ့အလုပ်တွက်တော့အသက်မရှင်မိပါစေနဲ့အသက်ရှင်ဖို့အရာခသိန်းလိုပါတယ်ဒါပေမဲ့အရာခသိန်းတွက်အသက်သွားမရှင်ပါနဲ့တဲ့အသက်ရှင်ရမှာတကူးကြီးတဲ့ဖရာသခင်တွက်အသက်ရှင်တော်သူဖြစ်ပါစေနှုတ်ကပတ်တော်တို့အသက်ရှင်သူဖြစ်ပါစေ။နှုတ်ကပတ်တော်၌အသက်ရှင်သူဖြစ်ပါစေ။နှုတ်ကပတ်တော်အားဖြင့်အသက်ရှင်သူဖြစ်ပါစေ။ဒီကနေ့ရှဖိရဲ့နဲ့အာနဏိတို့ကတော့ငွေအတွက်ငွေအားဖြင့်ငွေ၌အသက်ရှင်တဲ့အခါမှာဆုံးရှုံးသွားတယ်။တောင်းဒီကနေ့ဆုံးရှုံးခြင်းအားလုံးကိုဘုရားသခင်ကမလိုလားဘူး။ဘုရားသခင်ကကောင်းချီးပေးခြင်းပါတယ်။ဒီကနေ့သင်ပေါ်မှာမဆုံးရှုံးဘူးတမန်ချင်းကိုရှောင်ရှားလေးနှုတ်ကပတ်တော်နဲ့အသက်ရှင်ကြပါစို့လို့ပြောရင်နောက်ဆုံးဖြစ်ပျက်လေးတစ်ခုပြောပြီးတော့နေကုန်းချုပ်ချင်ပါတယ်ဒီဖြစ်ပျက်လေးကတော့ကျွန်တော်ပြပြဘူးပါတယ်ဟိုဒါတမန်ချင်းနဲ့သက်ဆိုင်ပြီးနည်းနည်းပြန်ပြပြချင်တယ်တခါတော့ငါလေအရန်ချမ်းသာတဲ့တထီးတယောက်ရဲ့မွနီပွဲလုပ်ပါတယ်အတူချုံပြောရင်တော့ညပိုင်းလုပ်တဲ့ကဟာတကယ်အရန်ချမ်းသာတဲ့အတိုင်းဝိုင်းမဲလာပါတယ်လူရောက်တရာလောက်နဲ့တထီးရသူရဲ့အင်းခန်းခန်းနာနာအင်းရဲ့အရှိမဟလားမြက်ခင်းမြေမှာအကြီးအကျယ်သူမွနေပွဲလောက်ပါတယ်အဲ့ဒီမှာမျိုးသမီးတယောက်ကသူသိန်းတထောင်တန်လောက်တန်တဲ့လက်ဆွက်သူကဝက်လာဝက်လာတော့ဟာသိန်းတထောင်တန်ဆိုတော့လေဘိုင်းပြပြပေါ့မျိုးသမီးရဲ့တဘာဝလျောက်ပေါ့နော်ဘေးကသူ့ရဲ့မိတ်ဆွေသူကနည်းနည်းထုတ်ပြတာပေါ့ဟာဒါတထောင်တန်နဲ့သိန်းတထောင်ဟာဟိုတယောက်ကြည့်ဟာလှလိုက်တာနောက်တယောက်ပြလှလိုက်တာလှလိုက်တာလှလိုက်တာနဲ့အဲ့ဒါ15မိနစ်ကြောက်ဘသူလက်ထဲမှာပျောက်မရှိတော့ဟာဒီမျိုးသမီးကလိုက်တောင်းလာဟာဟိုတယောက်ပြေးလိုက်မရှိတော့ဘူးဟာအချင်းမသတိကိုတော့ပြောတယ်သတိရဲ့ရှစ်မိုးနေဘိုးလာတဲ့သူတွေကဂုံစီရှိလူကြီးလူကောင်းတွေပဲ
တပည့်ကကျမသိန်းတစ်ထောင်နဲ့လက်စုံမှဘေးကတယောက်ပြိုက်ပြိုက်နေမတွေ့တော့ဘူးလို့မရှိဘူးပြောနေတယ်ကျမအဲ့ဒါပြန်ရအောင်လုပ်ပေးပါဟာတတိယချက်ချင်းပဲကျင်ညာဟာခင်ဗျားတို့ဂုံစီရှိလူကြီးလူကောင်းတွေပါကျမဒီမျိုးမျိုးသိန်းတစ်ထောင်နဲ့လက်စုံပြောက်သွားပြီဘိုင်ပြောရှိတဲ့သူရှေ့ပြန်ပေးဆိုအခုပြန်ပေးဆိုလည်းပေးမှာတော့မဟုတ်တော့ဒီလိုလို့ပြန်ပေးတဲ့သူလည်းပေးလို့ရအောင်အရှက်လည်းမကွဲရအောင်ကျွန်တော်ဒီလိုလုပ်မယ်မိပိတ်လိုက်မယ်ပေးတော့ရင်စပွဲတစ်ခုတင်ထားမယ်အဲစပွဲပေါ်မှာဖလားတစ်လုံးတင်ထားမယ်အဲဖလားတွေကိုမိပိတ်တဲ့အချိန်မှာယူတဲ့သူရှေ့လာထဲမိပိတ်တဲ့ကြောင့်မမြင်အောင်လေဘယ်သူလာထဲလဲပြီးမိပြန်ဖွင့်ရင်အဲဖလားတွေမှာဘာဖြစ်လဲလက်စုပ်ရောက်နေပြီသဘောတူလားဟာပရိသတ်သဘောတူတယ်โอเคကောင်းပြီဆိုပြီးအဲအချိန်မှာပါလို့လဲဖလားကိုအဲစပွဲပေါ်မှာတင်လိုက်တယ်မိတွေပိတ်မှောင်မယ်လူတွေကအားလုံးကနော်လမ်းလျှောက်တဲ့ပုံစံနဲ့ဟာအားလုံးပဋိယတယောက်ချင်းစီဖျက်လျှောက်ပါရှိတဲ့သူရှေ့အဲဖလားတွေထည့်သွားပါလို့ဖျက်လျှောက်ခိုင်းတာအဲ့အဲ့ဖလားရှိရင်ဖျက်လျှောက်သွားတယ်ဖျက်လျှောက်သွားတယ်အာအဲ့ချိန်မှာပဲလူတရားလောက်ဖျက်လျှောက်သွားလဲပြီးတော့ကိုယ်နေကိုထိုင်ပြီးတော့ဩထဲသွားမှာပဲဆိုပြီးသတိရမိပြန်ဖွင့်တဲ့အခါမှာကြိတ်လိုက်တဲ့အခါလက်စွပ်မရတဲ့ပြင်အဲ့ဖလားပါပျောက်သွားတယ်ဖလားပါပျောက်သွားတယ်ဒီလေလောကကြီးမှာစကပုံတစ်ခုကတော့ပြောတယ်ရလီလူလီအိုတစီတဲ့ဒီကနေ့ကျွန်တော်ရထားရမှာကအခြားရမဟုတ်ပါဘူးတခီရှိခရစ်တော်ရထားမှာဖြစ်တယ်မိတ်ဆွေဒီနေ့ကြောင့်ယုံပါတယ်ယေရှုနေတဲ့ချစ်သောညီကိုမောင်နှမများသင်တို့တခီရှိခရစ်တော်ကိုရထားသောကြောင့်ထိုရထားတဲ့အရှင်ကလုံလောက်တယ်မိတ်ဆွေသင်တို့ကသိန်းတစ်ထောင်အားလိုအပ်ပါတယ်မိတ်ဆွေဒါပေမဲ့မလုံလောက်ပါဘူးသုံးရင်ကုန်သွားပါတယ်ဒါပေမဲ့တခီရှိခရစ်တော်ကသင်တို့ကလိုအပ်တာထက်လုံလောက်တယ်ကျမ်းနာသူရောက်ချင်းစီတိုင်းဖျားသခင်သာ၍ကောင်းချီးပေးပါစေ God bless you all ကျွန်တော်ချင်ညာဆရာလေးကတော့ကျွန်တော်ဒီသင်ခန်းစာနံပါတ်3ထိပြီးပါပြီနှစ်ပတ်စနေနေ့မြန်မာစံတော်ချိန်ညနေ3နာရီခွဲမှာအဲကျွန်တော်ပြန်လည်ပြီး4ရောက်မြောက်ရောက်ောက်နဲ့စတဲ့အမျိုးသမီး4ရောက်မြောက်ကိုအဲကျွန်တော်လီလာစင်ဂျင်ခေါ်အားယူမှာဖြစ်သလိုကျွန်တော်နှစ်ပတ်စနေနေ့နနက်6နာရီခွဲတိတိမှာကျွန်တော်ကြောက်ရွံ့ယုံကြည်ခြင်းနဲ့ချမ်းသာတော့အမှတ်စနစ်ခါခွေပြင်အောင်လဲကြောက်ရွံ့မြန်ကုန်မြို့နယ်မှာအထူးသဖြင့်နနက်6နာရီခွဲမှ9နာရီခွဲထိတနိုင်တွင်ကျွန်တော်နနအာယုံဦးနဲ့ပို့တော်မင်္ဂလာရှိပါတယ်ကျွန်တော်ပဲဓမ္မဒေသနာဝင်ခါမှာဖြစ်ပါတယ်နနေ6နိုင်ခွဲတိတိမှာအစပြုပါတယ်ပို့တော်မုံနဲ့စပြီးလည်းကျွန်တော်ပြင်ဆင်ထားပါတယ်ကျွန်တော်ကိုဗစ်ကာလမှာနှစ်နှစ်နီးပါးလောက်အွန်လိုင်းကပဲကျွန်တော်ပို့တော်ကိုခံယူခဲ့ရတာဖြစ်ပါတယ်ဒါပေမဲ့ဖခင်ရဲ့ကြီးစွာကြောင့်အာယုံဦးမှာကျွန်တော်အပတ်စဉ်စနေနေ့တိုင်းပို့တော်မင်္ဂလာပြီးပါတယ်ဒါကြောင့်ပို့တော်မင်္ဂလာဝန်စားခြင်းသောသူများအာယုံဦးမှာနှုတ်ခွတ်တော်နားထောင်ပြီးတော့ဝတ်ပြုကိုးကွယ်ခြင်းသောသူများကျွန်တော်နှစ်ဖန်မြမဆန်တော်ကြီးနဲ့6နိုင်ခွဲတိတိမှာအသိတော်စုမိသူမဆူလာရောက်ပြီးတော့နှုတ်ဘွက်တော်နားထောက်ပြီးပွဲတော်မင်္ဂလာနဲ့တကွာအာယုံဦးမှာပါဝင်နိုင်ကြောင်းအာယုံဦးနနက်စာလေးကျွန်တော်စီစဉ်ထားပါတယ်။ဒါကြောင့်ကျွန်တော်အားလုံးကိုခေါ်ဖိတ်လိုပါတယ်။နှစ်ဖန်ဝင်ခမဲ့ခေါင်းစဉ်ဟာဒုတိယဖြစ်ပါတယ်။ကျက်စာပန်ဒုတိယနဲ့ပတ်သက်ပြီးဝင်ခနေပါတယ်။အပိုင်း3ဖြစ်ပါတယ်။နှစ်ဖန်နနက်စင်ကျင်ခေါ်အားယူဖို့ရန်အတွက်အားလုံးကိုကျွန်တော်မျှတွေးစွာချုပ်ဆိုလိုပါတယ်။ဒီကနေ့ချစ်ရှုခွန်အားယူတော်သူအားလုံးဖျားကောင်းချီးပေးပါစေ။နှစ်ဖန်ညနေ၃နိုင်ခွဲမှာလည်းပြန်လေတွေ့ဆုံကြပါစို့ဆုတောင်းကြပါစို့အရှင်ဘုရားယေရှုတင်ပါတယ်ဒီကနေ့ချစ်ရှုခွန်အားယူတော်သူအားလုံးကိုကောင်းချီးပေးပါတယ်ဒီကနေ့လောကမှာအခြားအရာတွေကလိုပေမဲ့လုံလောက်ခြင်းမပေးပါဘူးသခင်ယေရှုကကျွန်တော်တို့လိုအပ်တယ်လို့လုံလောက်ခြင်းရှိပါပြီနှုတ်ဘွက်တော်ကကျွန်တော်တို့လိုအပ်တယ်လို့လုံလောက်ပါပြီဒါကိုကျွန်တော်ကိုမုံမြတ်လာတဲ့ဓမ္မဒေသနာအားဖြင့်ကြားခွင့်ရလို့ယေရှုတင်နေချစ်ရှုသူအားလုံးကလည်းကိုယ်တော်အဖင်သွာလာလျက်ကိုတော်အဖင်ဘုတ်ထင်ရှားပြီးကိုတော်ဖုလူငါကိုတော်နဲ့ယက်တီနေမယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်တက်တာမှာကိုတော်နဲ့သာပြီးသွာလာနိုင်သောသူများဖြစ်စေပါမြမပြည်တူလုံးနဲ့တကွာလုံးကနေကြည့်ရှုနေသောသူအားလုံးကိုခမည်းတော်သားတော်သခင်သောဝိညာဉ်နာမနဲ့ကောင်းချီးပေးတယ်မချမ်းမာတဲ့သူအားလုံးချမ်းမာပါစေအလုလုံရင်အလုပြီးပါခက်ခဲရင်ပြည်လဲစေပါဝမ်းနေချီခွဲငူကြွေးမှုရှိရင်မျက်ရည်တုပ်ပြီးတော်မူပါသူသဖြင့်ဒီကနေ့မွနီချရောက်တဲ့ကိုယ်တော်သမီးကြီးဆမတော်သက်သက်မွန်ကောင်းချီးပေးပါရယ်ဒီကနေ့ကြောက်ရွံ့တဲ့မွေးနေ့မှသည်နှစ်ပေါင်းကာလဆင်းမြဲသခင်ကြီးတော်ခံစားရစေလျက်အသက်တော်မှာနောက်တန်းကနေစေခံလျက်ပါဝင်ခြင်းကြောင့်ဘုရားသခင်သည်သိတ်လျက်ရှာလျက်ကောင်းချီးပေးလျက်ကိုရရဲ့ကြီးတော်ကောင်းချီးလက်တော်ဆောင်ထိန်တော်မူပါထို့ဖြင့်ဒီကနေ့မွေးနေ့ကြောက်တဲ့ကိုဆမ်ယယ်ကောင်းချီးပေးပါရယ်ထို့ဖြင့်မွေးနေ့ရှင်ရသက်တာမှာကောင်းစားကြွယ်ဝခြင်းချမ်းမာခြင်းလူရာအလုံးဖြစ်ဝစေပါထို့ဖြင့်ဒီကနေ့မွေးနေ့ရှင်မခင်စန္ဒာဆိုးကိုလည်းကောင်းချီးပေးပါရယ်လူရာဒီအားလုံးထောက်ပါမှာဒီကနေ့မွနေ့ကြောက်တဲ့မွနေ့ရှင်နာမည်မဖော်ပြပေမဲ့အားလုံးကောင်းချီးပေးတယ်မင်္ဂလာနေ့ပါလေကြောက်တော်သူအားလုံးတည်တည်ကိုကောင်းချီးပေးပါရယ်
လူဓာတ်ရီဖြည့်ပါတောင်းဆိုဓာတ်ရီရရှိစေပါသူဖြစ်ဘုံတော်ဝင်စားသွားတဲ့သူတွေရဲ့ချက်ရှိတဲ့မိသားစုများအောင်မိပါ၏ဒီကနေ့ဘုံတော်ဝင်စားခြင်းတနှစ်ပြည့်သောအန်တီနော်လှခင်ကိုသတိရပါတယ်ကောင်းငင်ကိုအဖရင်ဝင်၌ရှိနေပြီအန်တီအသက်ရှင်စဉ်ကနှုတ်ဘတော်မျက်နှာထောင်တဲ့မိခင်ကြီးပါဒီကနေ့ကောင်းငင်ပြန်သွားပြီချက်ရှိတဲ့သားမီးတွေအားလုံးနှိမ့်သိမှုခွန်အားပေးပါမမျက်တီတာနဲ့တကွခင်မုန်းတဲ့ကိုဇော်တို့မိသားစုအလုပ်တွေတူတက်အောင်မြင်စေပါသားကြီးသတ္တမဆကူအောင်တို့သတ္တမိသားစုတည်တည်ပေါ်မှာသာပြီးကောင်းချီးပေးပါကျွန်တော်မဖော်ပြပေမဲ့ကောင်းငင်ပြန်သွားတဲ့ဖခင်မိခင်တို့ကိုသတိရအောင်မိနေတဲ့သူတွေရဲ့သတ္တမနှစ်သိမ့်မှုရရှိစေပါဒီနေ့ကြားရတဲ့တရားစကားအားလုံးရဲ့လုံသားမှာမြင့်ဆွေးစေပါလူရာအားလုံးပေးနိုင်တဲ့ဖခင်ကြီးရှိသူအားလုံးပေါ်မှာမကုန်မခန်းနိုင်တဲ့ကောင်းချီးကာလဆင်းမြဲတည်ရောက်စေပါသူဖြစ်ချမ်းမာခြင်းလိုတဲ့သူချမ်းမာခြင်းပေးတဲ့လူရာတွေအားလုံးထောက်ပံ့ပါမိကြောင်းခမည်းတော်သားတော်သရှင်တော်ဝိညာဉ်တော်သောမန်စုပြားထံတော်ပါမပြေဝဆုံနေတဲ့ကောင်းကြီးသည်သင်တော်အလုံးပေါ်သို့ကာလဆင်းမြဲတက်ရောက်ပြီးရှိတည်နေပါစေတော်အာမင်ဂျေဇုတင်ပါတယ်ကြည်ရှုသူအလုံးကိုဖျားကောင်းကြီးပေးပါစေ God bless you all ပြန်လည်တွေ့ဆုံကြပါစို Oh, my God.